특히 해변 내내 맛있어 또 왔어네. 뚜벙살이야 강리요 벽강마리요 짜이제 퓨퓨리네워노 땡땡리피네 알미비소리 치시아리피네 또 와서 세신아보노 퓨함상다오네요슬로와리 아유 짜이제데 뭐 짜이 미짜이 한상마리 도마짜이데 오두미아오리 ตะเกียบเนี่ยเนี่ยมาซ้อมนะมาซ้อมนะเนี่ยมาซ้อตัวซ้อนะตัวซ้อนตัวอะไรอะไรอยู่ชิปปุกาวเนี่ยวะชิปปุกาวเนี่ยตัวมองซ้ายเลยอ่ะจะกาวนี่เหรอเปียวกาวมาลีเหรอใจแกผิวๆลีเนี่ยวะเนาะตั้งแต่กระดิ่งเนี่ยอะไรไม่รู้สอดิชิเสียเลยเนี่ยกูก็รังว่าตัวอะไรชิเสียเลยชิปปุกาวไล่ดาวแล้วมองซ้ายอยู่ลีเนี่ยแบบนี้มาแข่งแล้วตัวจะอะไรอยู่ลีวะเปียวมา สสวาลีสสวาลีสอ่ะอติมาโกเรียอยู่ชินเนี่ยตัวอยู่ปุ๊ดนี่เนี่ยสวาลีสิเชนอ่ะล่ะสิเชนอ่ะตะคู่ซอปะตะตะละอะอยู่เปียวๆซอเปียวซอเนี่ยอะจองเนี่ยกูเนี่ยตัวเนี่ยอยู่ป้องผิดเลยวะเนาะสสวาลีสออะอยู่สิเชนมาดิป้องลูกกาวเนี่ยตัวเนี่ยจ๋าดิตุสนาอ่ะตัวละชะชะกาวเปียวตัวละพยาธิอ่ะยันเลิกเดกูละดาวกูลงไหนเกพยาธิอ่ะเลยตัวเลยห่าโอเคป่ะเนี่ยเอาไม่ได้อ่ะดิสอยังไม่ได้อ่ะดิบ่ ใช่กูตัวไอ้แม่พี่มอเรชูมาแม่พี่มาที่อะไรชิมาบ่เนี่ยอ่ะมาที่อะไรสิเนาะเออเนเน่เนาะขี้ตัวอะไรมาปูเปียวมาส่งเนี่ยบ่เนาะขี้ตัวอะไรสิอ่ะมาแม่ลีไปตัวพี่เต๋อส่งเนี่ยอันนี้ปุ้ยไปตัวพี่อ่ะมีเลือดอ่ะสุดตัวอันนี้ตัวขอบเย็นแน่ล่ะตัวแม่อ่ะมาลีปุ้ยพี่ใหญ่ตีล่ะสิอะไรมิวตัวอันนี้พี่เดียวเลือดเดียวส่งเนี่ยตัวขอบตัวขอบเย็นบ่เนาะมีอ่ะดีกว่าตัวเนี่ยจ้าเลยโอ้ดีเย่อารมณ
သူ့ကိုမေးဖြစ်တယ်တခုဆိုအဲဝါကြီးငါအဲ့ client နဲ့ကဘယ်လိုမျိုးဘာလုပ်မှာအဲ့လေဘယ်လိုတော့မသိနေဆိုအကုန်သူတင်ပေးရဲ့အဲ့လိုဟိုဈေးဘာရီရောပြီးတော့မှအကုန်လုံးနားလည်အောင်လေမချိုးချမ်းနဲ့တော့ပြပြရဲ့သူကအဲ့လိုဂျီလဲဂျီလဲမရှိဘူးတော့ဒီလားအဲ့လိုဒီလောကတားချင်းချင်းဘောနော်ကုန်နေရဲ့ဆိုတော့အကုန်ပြောပြပြရဲ့အဲ့အစင်ပြန်ဘလူးလေးပြောလိုက်နော်ဆိုတော့အဲ့လိုသူနားလည်ရဲ့ဟာဘောနော်အကုန်လုံးရှင်းပြပြရဲ့သူကအဲ့နဲ့ရောအတူတူတာလေးဆိုဘာလေးဆိုသူကတူတာလေးရှိမလဲအဲ့တော့ဆိုစိတ်ရှင်းတာပေါ့နော်ပြောဟမ်ဆောင်တက်လို့နှစ်ယောက်စလုံးအားလေအဲ့လိုကြိုက်ကြိုက်တယ်မကြိုက်မကြိုက်ဘူးဟမ်ဆောင်မှလည်းတော့မကြိုက်တက်ဘူးသူများအောင်လေဟိုဖုန်းပွင့်လေးလေးနေတာပေါ့နော်အဲစိတ်ထဲမှာရှိတဲ့အတိုင်းပဲနေတက်တယ်ဟမ်ဆောင်ကလည်းအညာအညာလည်းမလုပ်တော့စိတ်ထဲမရှိမခေါ်ချင်လဲအဲ့လိုမခေါ်တက်ဘူးတော့နှစ်ယောက်ဆိုတော့အဲ့လိုမျိုးလေးတော့တူတယ်ဟုတ်ကောင်လေးတယောက်မြင်ရောအဲ့လိုအကြိုက်တူတာဟဲ့အမမင်းသားမင်းသားတွေပေါ့မင်းသားတွေပေါ့အဲ့ဒါလေလုံးလေးတရားမရရဲ့ကြီးလိုက်ကိုလည်းသူ့ကြည့်ရဲ့သူလည်းကိုကြည့်နေရပဲအဲ့ဟာတော့ရှက်သူအညီတရားမလို့ပြောပါဦးနော်အဲ့ကိုအကြိုက်ပုံစံလေးတော့ဘယ်လိုလေးလဲနည်းနည်းကြိုက်တဲ့ကောင်လေးပုံစံဆိုဘယ်လိုမျိုးလေးဖြစ်မလဲအော်နည်းကြိုက်တဲ့ကောင်လေးပုံစံဆိုတော့ပြောရတော့မရှိပါဘူးဒါပေမဲ့ခုနကပါ Korean series ကြီးရပြီး Chinese ပေါ့နော် Chinese series ကြီးရောစိတ်ပြားလေအမျိုးမျိုးပဲပြောလို့မရပါဘူးဆိုနောက်စီရီတစ်ခုပြောင်းနောက်ပြောင်းပြောင်းတော့အဲ့လိုဆိုစိတ်ကအမျိုးမျိုးပြောင်းနေဒါပေမဲ့လုံးဝတစ္ဆာမဖောက်ဝဲကြိုက်တာတော့တယုတ်ကပေါ့နော်ရှောက်ကြံတော့အရန်ကြိုက်တယ်လေအဲ့လိုဟုတ်ကဲ့ပါဒါကူပါလေတကယ်လို့ဒီဗီဒီယိုလေးကြည့်ဖြစ်မယ်ဆိုလို့ရှိရင်ကိုတငယ်ချင်းလည်းဒါမကြခင်ကမှသူ့မွေးနေ့လေးလည်းဖြတ်ခဲ့ရယ်နော်ဒီတော့ဘယ်လိုမျိုးလေးဒီညနေ့အမှတ်တရစကားလေးပြောစင်တာလေးရှုံနေနေဟုတ်ဟုတ်ကဲ့ပါအဲခင်ဗျာဥပမာရေတကယ်ချင်းနေတကယ်ပါအမျိုးပေါ့နော်ဟိုတကယ်ကျေးဇူးအများကြီးတင်ပါတယ်အမြန်ကိုပေါ့နော်ကုညီပေးရယ်ဖိမပေးရယ်ပြီးတော့မှစိတ်ရင်းနဲ့ပေါင်းပေးရယ်တွဲခေါ်ပေးရယ်တခုဆိုလဲလေဟိုကို့ပေါ်မှာပေါ့နော်ဘာစိတ်မှမရှိပဲနဲ့ဥပမာလေးလေးနဲ့ထားပြီးတော့မှအမြန်လက်တွဲခေါ်ပေးရတဲ့တကယ်ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်တကယ်ချင်းအမြဲပေါ့နော်တူတူစူးစမ်းကြမယ်အဲဒီထက်ကလည်းတငယ်ချင်းဒီထက်ကလည်းအများကြီးများအောင်မြင်ပါစေလို့ပြောချင်ပါတယ်တကယ်လို့ဝမ်းသာပါတယ်အဲ့လိုမျိုးကိုယ်တငယ်ချင်းတွေပေါ့နော်အဲ့လိုအောင်မြင်ပေးရတဲ့ဆိုလို့ဝမ်းသာပါတယ်ဟုတ်ဟုတ်ကဲ့ပါနဲ့အဲ့တော့အနုပညာလှူရှားမှုလေးတွေရောဘာလေးဘလူလေးလာဖို့ရှိအောင်လဲပြည်သက်တွေကိုဘာလေးပြောစင်တာလေးရှိအောင်လဲဟုတ်ကဲ့ပါအခုပြန်လို့ရှောင်းနေနေဆိုရင်တော့နည်းနည်းအခုရိုက်ကူးရရတော့အကုန်လုံး break ထားရရပါတော့အကုန်လုံး break ထားရရဲဆိုတော့ဒီ online မှာဒီဒီ
ခေတ်ကြောက်တင်နဲ့ပတ်သက်တဲ့ဟာလေးလာမယ်ပြီးတော့မှဟိုအသက်နိုင်ဆုံးလဲဒီပြည့်တက်တင်နဲ့မဝေးသွားအောင်လို့ပေါ့နော်အာတမောင်လေးတင်ပြီးတော့မှပဲဖြစ်ဖြစ်ပြီးတော့အခုနောက်ပိုင်းကဒီ live တွေလည်းလွှင့်ဖြစ်နေရဲ IG မှာလည်း live တွေလည်းလွှင့်ဖြစ်နေပါတယ် IG မှာကျသတင်းသတင်းအများပြောဆိုဖြစ်ပါတယ်အဲ့လိုလာခဲ့ချင်ပါလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါနည်းနည်းချစ်တဲ့ပြည့်တက်တွေကိုလည်းစကားနဲ့ဆောင်ပြီးပြောပြပါအောင်အများနဲ့အားပေးနေရဲနည်းနည်း family ဟုတ်ကဲ့ပါနနမ်ကိုအပိနေကြရပိတ်တဲ့ဒီဘောတော့တကယ်ရင်ထဲနေလက်လိုက်လဲတကယ်ကျေးဇူးအများကြီးတင်ပါတယ်ဘယ်အချိန်မဆိုနနမ်ရှေ့ကနေပြောပါလိမ့်နနမ်နောင်မှာရှေ့ကနေရက်ဆရာလို့အများနဲ့သူတို့ကနေကိုရှေ့ကနေရက်ပြီးတော့ကိုရှေ့ကနေမမမမနဲ့ရက်တည်ပေးကြရဲ့ fan တွေကိုကိုယုံကြည်ပြီးတော့မှချစ်ပေးကြရဲ့ fan တွေအားလုံးနနမ်ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ရှင်အားလုံးလည်းကျန်းကျန်းမာမာနေကြပါကျောင်းမအောင်နေကြပါဒီကက်ကြီးပြီးသွားရင်ဆိုအားလုံးကြည့်ကြပါမယ်နနမ်family တင်လို့လာရမယ်ကြိုးစားပါမယ်ရှင့်အဲ့ဆိုဒီစုပါနဲ့ခုလို interview တွေဖြစ်ပြီးအားလုံးကျွန်မ IQ site ကြပါတတ်